ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖျားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီးမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအသံပုံမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်6ရက်6လ62ခုမြင်ဆောင်66တဏှာကိုပယ်ခြင်းသည်ဖရာဤဝါဒဒေဝဒဟသုတ်တရားတော်ဘယ်လိုပြောရကလဲလို့ဆိုတော့ဇာတိဆိုတဲ့တရားဟာလေအကောက်ကျန်တဲ့တရားတစ်မျိုးပဲဆိုတော့မှတ်ထားရမယ်နော်ဇာတိဆိုတဲ့အကောက်ကျန်တဲ့တရားတစ်မျိုးဒါရဆိုရဲဇာတိကဆိုအဲ့လိုဒီသမထင်ဆောင်းလို့သူ့ရဲ့ရဲ့နဲ့လည်းဆိုပြီးကြလားနှိစ္စတတ်တဲ့တရားတွေမရဏဆိုရဲဇာတိကနေဆောင်းသူ့ရဲ့နှစ်ပြီးသားလို့မဆုံးနိုင်တဲ့အချိန်မှာကောင်းချက်အသက်သက်တဲ့တရားပဲလို့မှတ်ပါနော်ဒါကြောင့်ဒီလိုတော့ဘယ်လိုဒီကားလို့ရှင်ငါတို့မိတ်ဆွေလို့ဇာဓမ္မကိုကောင်းတန်းတတ်ကြလေလို့မေးမနှစ်ပြီးတယ်ဘယ်လိုမှမပေါင်းတတ်ဘူးဆိုတာကောင်းကောင်းပေါ်ကြ။အဲဒီကတည်းကဇာတိဆိုတဲ့တရားကလည်းဒီနည်းငယ်တရားလေးငွေရွေးရွေးသေးတော်ဘာနဲ့တားရဲဆရာဝန်လေးနဲ့တားရဲနဲ့သူတင်းခွဲပြီးတဲ့ကာလတခုသောမိဘောင်းတွေကြောက်ကြခြင်းခြင်းတွေကြားတဲ့မရောက်ရအောင်ပို့တာဟာဇာတိကိစ္စလို့မင်းကပြောခဲ့။ရောက်တဲ့နေရာကျတော့ဒီဘာလို့ပါလဲမတော်လို့တရားဓမ္မတွေကမေ့ထုတ်တဲ့အခါကျတော့ပြိဏ္ဏခေါ်ညာတာမဖက်အမျက်နှိမ့်စက်သတိကရင်းမိကြတယ်ဒီလိုဆဲထုတ်တယ်လည်းဘယ်လိုရလဲရောက်တဲ့နေရာအကျဉ်းတောင်ဆိုတော့အမျိုးကောင်းတဲ့ဒီဉာဏ်တွေကြားထဲမှာအသက်မရှိနဲ့ဟဲ့မရှိနဲ့ဟဲ့မပြောင်းနဲ့ဟဲ့ကိုယ်လည်းပြောဆရာဒုက္ခမျိုးစုံအကုန်ခံရင်းနေတဲ့ရင်းနေတော့လည်းနဲ့ပေါ်ရောက်မှာလေရေးတော့လည်းနဲ့ပေါ်ရောက်မှာပဲဇာတိဒုက္ခဆိုတာဇာတိပိဒုက္ခသစ္စာဆိုတဲ့အတိုင်းတတ္တဝါကိုညှောကြံဖက်အမြဲနှိမ့်ဆက်နေတဲ့ဇာတိဆိုတဲ့တရားကြီးတရားဓမ္မကိုခမည်းတော်အကြီးဆုံးရံလိုပါပဲအဲကြမ်းဘယ်ဇာတိရကျင်ကြုံလို့ဘုန်းကြီးတရားဓမ္မကိုမေးမနဲ့ပြောဘယ်ဇာတိမှမရကျင်ပါနဲ့ဘုရားပြောတာမှလည်းမယုံနဲ့တော့သစ္စာပြောတာကိုယုံတော့ဟုတ်ပါဘူး။ဘာလဲဇာတိကဘာသစ္စာလဲ။ဘုရားကြံမှာလားနော်။ဘာဘာတွေလဲအမျိုးမျိုးလာတယ်။ဇာတိဒီဒုက္ခသစ္စာလို့ဟောထားရဲကော။ဩသူဒုက္ခသစ္စာဒီဒုက္ခပေးလို့နဲ့ဇာတိကပဲဆိုတော့သာဖတ်ထားရတာပါ။ဟုတ်ပါဘူး။ဒါကြောင့်လူ့ပြည်နတ်ပြည်ဒီမတ်ပြည်ဒီကောင်းတဲ့ပုဂ္ဂိုလ်ဟာဇာတိကောင်းနေကြပဲဆိုတာတော့သိကြပါဘူး။ဒါကြောင့်တောင်းတဲ့မတောင်းတဲ့ဆိုတာဒကာဓမ္မတွေပဲစဉ်းစားပါလား။တောင်းတဲ့မတောင်းတဲ့ဆိုတာပေါ်လာကြ။အဲဒါကြောင့်ဘယ်တော့မှမယောင်နဲ့လို့ဒကာဓမ္မတွေသတိပြုလိုက်။တောင်းခြင်းဇာတိလို့ရရောက်ရပါလို့ဤလိုတောင်းတယ်။အာဇာတိမရေကမနီယာရှင်တွေဖြစ်သောဆိုတဲ့နေရာတောင်းကြပါတောင်းလို့ရှိရင်မောင်နိုင်တာဖုတ်တယ်။မှန်ပါဗျာ။ဒုက္ခသစ္စာမသိသေးတဲ့ပုဂ္ဂိုလ်သူတယောက်ကျဘုပေါ်တောင်းနိုင်မယ်ဆိုတာမသေးကြဘူးသိတာပါဩဘုရားဥပါမီနားလည်ရဲ့နော်ဇာတိလူပြရပါလို့ဆိုတော့ဇာတိတောင်းတာပဲဆိုတာသိကြတယ်သိတာပါမဖြစ်ရပါလို့ဇာတိတောင်းတာဇာတိဘာလို့တက်ကြုံဆိုတော့ပြိမာသောမှန်ပါညာသာဆက်မြင်သိသိတယ်ဘယ်ပုဂ္ဂိုလ်ရေးလို့သစ္စာပါဆိုတာအပန်လိုက်တယ်ဆိုတာမှတ်ထားတော့မှာဟောတာပြန်မကောင်းတဲ့ရှိဆိုတဲ့အကြောင်းဒီနေ့တော့ခတ်တူရေပြောပါနော်ကောင်းနေတာပြန်ရာဇိဒီကားလို့ရှင်တရားဟောပြီးကြတယ်ကိုမင်းညာကသေလို့ဟောတဲ့ဆောင်းလေးကြားရတာနေပြီးဆွဲထုတ်ပြီးကြလားအကျဉ်းတော်မကြတာဘယ်လိုသိကြပါလိမ့်မလဲလို့ဒီနေ့သူတို့မှတ်လိုက်တော့ဘယ်လိုမှတ်ကြမလဲအကျဉ်းတော်တွေလည်းရောက်ပါရဲ့ရောက်ခြင်းနဲ့ဆိုရင်လည်းဒီနေ့ဆက်ရင်းတော့ပြီးကြလားဒီမဲ့ရောက်လည်းရင်းရောအတွင်းမှာလည်းရင်းရောရဲ့နေနေတော့ရင်းရောတာဘုရုကိစ္စပါလိမ့်လို့မေးတော့ဘုံနဲ့မနဲ့ချေပါဘုရားကိစ္စရှင်းရ
ရင်းရော်တယ်ဆိုတာဒီကားလို့ဆိုရင်ဒကာမတွေဒီကားတိုင်းမှာပဲဒီကနည်းဖြစ်ဖို့လောက်တာပဲမှန်ပါရင်းရော်တယ်ဆိုတာဘာပါလို့အဲ့ဒါအခုဒကာမတွေကအခုဓာတိလက်ကျဲမှနေကြကြလားသဘာဝလက်ကျဲမှနေကြကြလားလို့ဆိုတာလဲကိုယ်ပိုင်ဉာဏ်နဲ့စဉ်းစားကြည့်တော့ပေါ်ပါလိမ့်မယ်ပေါ်ပါလေဆွေးရဆရာပါဘုရားဓာတိပါတယ်လို့ခေါ်ပါဩဒကာဒုက္ခနဲ့ဆက်ဆိုင်ချက်ချင်းမှာပထမဆုံးသိနံပါဒုက္ခဒေသဆရာကသိပြီဗျာသူရိုက်နဲ့ဒီကအရေးတွန်းအောင်ကြွားကြအောင်ဆန်းပြအောင်ငဲမှုပြအောင်ဒါဆရာကြီးကိစ္စပဲဆိုတော့သူဘယ်လိုများလုပ်တတ်ပါလိမ့်လို့ဆိုတော့ပြိဏထောကိုမမေ့နဲ့မှန်ပါဗျာဓမ္မတွေဘာမမေ့ပြိဏထောညာတာမဖက်အမြဲနှိမ့်စေရှင်းမလားညာတာမဖက်အမြဲနှိမ့်စေတယ်ဆိုတော့ဘုန်းတော်နာနဲ့ညာနာနာကံနာနာကိုရောကြီးတော်မှအရေးတွက်လိုက်အောင်ခါနာအောင်ဒကာဓမ္မတို့မလုပ်ဘူးလားလုပ်ပါဘူးဘုရုပိစ္ဆာပါလေဘုရားပိစ္ဆာဆိုတော့ရှင်းညာရှင်းပါဒါပြန်ဒေသရလက်ကျမှာပဲဒီဒကာဓမ္မတွေရောက်လို့ကြားအခုဘုရုလက်ကျမ်းရောက်ဘုရားလက်ကျမ်းရောက်နေတော့ဟိုးဒီကလေးကပြည့်ပြင်းကနဲ့နင်ညာတော့လေရင်းရုံမှုကြီးကနောက်ဆုတ်ကြလားရှေ့တိုးရှင်းပါဘုရုကိစ္စပါ။မှန်ပါဘူး။ဆရာကြီးကိစ္စနော်။သူဒီကားလဲဆိုတော့ဖြင့်ဘယ်လိုလောက်တတ်ပါလိမ့်မတော်လို့မင်းကိုပေါ်ဖြေရမှာ။သိက္ခာတော်မမေ့ပါနဲ့။ဆရာစုတောင်းထားတဲ့ပုဂ္ဂိုလ်ကိုလူပြေရပါလိမ့်စုတောင်းထားတဲ့ပုဂ္ဂိုလ်မှနှိမ့်ချက်တယ်။မှန်ပါဘူး။နတ်ပြေရပါလိမ့်စုတောင်းပြေတဲ့ပုဂ္ဂိုလ်မှမှန်ပါဘူး။ဇမားပြေရပါလိမ့်စုတောင်းပြေတဲ့ပုဂ္ဂိုလ်မှမှန်ပါဘူး။ဒါကြောင့်ဓမ္မရေကသူနှိမ့်ဆက်ထားတဲ့တန်ချက်တွေဖြင့်ခန္ဓာကိုယ်ထဲမှာသောจิตဆံကျင်ငယ်မှုတွေပြောက်တာဒီသူ့လက်ချက်ပဲမဆုံးနိုင်ရဆုံးနိုင်ပါဘူး။ဩော်ဒါဖြင့်လူတွေဖြစ်လာတာကဒေဂဏီဖြစ်လာတာကကဲခတ်ပါ။ဒေဂဏီဖြစ်လာတာလူတွေဖြစ်လာတာကဒေဂဏီဖြစ်လာတာကဲခတ်ပါ။အဲ့ဒါခင်ဗျားတို့ကလက်ကကြီးသူများပြောတာညာနဲ့ဟောလူသားများကိုဝန်တားရတယ်ခင်ဗျားတို့ကဝန်တာရဟုံးမသက်ပါဘူးသက်ပါပါမသက်ပါဘူးလို့ဇာကနှိမ့်ချက်တယ်ဒါကြောင့်ဇာဒီကားလို့ဆိုလို့ရှိရင်လေသုရဏထောညာကံဘယ်အမြဲနှိမ့်ချက်တယ်ဆိုတာပေါ်ပါဘူးအဲဘုရားဓမ္မတွေဘုရုလက်ကျမ်းမှာအရောက်ကြီးရောက်နေပါလိမ့်ဘုရားအင်းသုတ္တဝံကလည်းမင်းကသာဘဘောဝေဒီကလာဒီဘောကောင်းတယ်လို့မင်းကဟောပြီးဆွဲခဲ့กว่าဇာတိကရောက်တဲ့နေရာမှာရိုက်ဖို့နှက်ဖို့ထောင်းထောင်းကြည့်အောင်နှိမ့်ဆက်ဖို့တာဝန်ငတ်တာဝန်ဆိုပြီးထားလိုက်တော့ဇာတိကဒုက္ခကြသူ့ကိုထိုးအပ်လိုက်တော့ဇရာလည်းပြန်มาဒကာရမတို့လူရင်းမတူသူချင်းမမြတ်ဖြစ်ရမှန်ပါဘူးဟိုကလူချင်းတူတယ်မတူပါဘူးလူချင်းမတူသူချင်းမမြတ်ဖြစ်ရတဲ့ကိစ္စကဘယ်လိုလုပ်လိုက်တဲ့ကိစ္စပါဆရာဆရာလုပ်လိုက်တဲ့ကိစ္စသိချက်ဆရာကောင်းပါလားကောင်းပါဘူးသူ့မှာဘယ်တတ်ပြီရှိကြတဲ့တုန်းကမေးတော့မှဘယ်နဲ့လဲဆရာပြိဏတော်ကိုမြန်မာလိုပြန်တော့ညာတာမဖက်အမြဲနှိမ့်စေပါပါဘာလို့ပါလိုက်ဆရာညာတာမဖက်အမြဲနှိမ့်စေတယ်ဆိုတော့ဒုက္ခသစ္စာဆက်ချက်ချက်မှာဒါပါလာတယ်ဆိုတော့သာရှင်းသွားနော်ဒါကြောင့်ဘုရားဘုရားကလည်းဘုရားသဘောတူတန်လေးရခီးတယ်တယောက်မိုက်တဲ့တန်လေးရခီးတယ်တယောက်ကိုသတ်ဖို့ဖြတ်ဖို့ရတယ်ဘုရုစီအောက်အမှာတော့မေးတဲ့ခါကြလို့ကျင်သရဝဆောင်းဆောင်းကြောင်ရိုက်နှက်ထားလို့သူသူငါသူမဆနိုင်တဲ့အချိန်ဒီတောင်မိုးရဲ့ကိုးစားရရှိတဲ့အချိန်ဒီမျက်မှန်ပဲကိုးစားရရှိတဲ့အချိန်ဒီလေကောင်လေဝန်းကြီးကင်တဲ့ရတဲ့အချိန်ဒီဒါသရဝိစ္စအချိန်ဒီသဘောကျကြတို့အရင်လုံးမဟုတ်တော့ဘူးဆိုတော့ဆရာများတရားဓမ္မတွေသိကြကြသိကြပါဘူးဘယ်နဲ့ကြောင့်အရင်လုံးမဟုတ်ပါလေမတော်လို့ပြောလို့ရှိရင်ဖြင့်သရလက်ချက်ဗျာဆုံနိုင်ရဘုလက်ချက်ပါသရလက်ချက်ဆိုတာရှင်းရမင်းသူကိစ္စကလည်းထောင်းတောင်းချီအောင်ရဲမှုနှမ့်မှုကိစ္စသူကိစ္စဆိုတာတရားဓမ္မတွေမနေ့ကတော့ပြောခဲ့နော်သူကိစ္စပြီးတော့သူကလည်းသူတော်ကောင်းပဲလားဘုရုရှင်ကဆိုအပ်မယ်ခင်ရတယ်။ဩကောင်းပြတတ်တတ်ဒီကလာ
أما نسويه مرنا شيء شو على جو مرنا سورة ديالك ليه؟ كارم على ديالك شو جسنا دبيرو أندرا جانا ميسي مرنا كالم ديالك كنا نامبيرو سورة تنيشي بوش ديالك على كارم على ديالك أنا زاني يا ما ديالك كنا زاري فار كارم على ديالك تكوما كم جازين كارم على كوك كارم على أمي شجع ولا مرنا شيلو أمي شجع ما سمعت يعني أولين أبيولين سولين فيك لينعنة حالك يا رأي أمي لك أجرك يا منيك أجرك ترو مثلا مني ما تقدر مثلا نادر نكايرين كم بني مي بندي كلا كلا جل ناري هو كوبي أمي سولة أدوان يلو كارماري يلوم نريشين يا هو كوباني ينسي نري ريم يوم أباعو باليم باليم إيه دا جا تكاني يوم ملوك أني سولة سكا مني أبيوك هو جا جا تكاني يوم ملوك أني بدو ما باي تكاني يوم ملوك جا باني سكا تجمع مني كلام ما لك كلام ماري إني أبيون ويشين إيه زرالة تجمع ما تجمعها زرالة دوكا تسارو نحن ما تجمع مشي ده ده تسارو ما مين ده ده ما هو نحن تجمع ميجا تفاجأ جا كم يجي يوم أبيون ما بلا رم ما مين لو تجمع ده ما مين ده أبيجا به تجمع تناه مانيانا يا جمنا يا هذا عزيزي غير ماري أقام يومي يا ماما تناوارا يو نا ماما أولي جاكا كان أولي جاكا تناوارا هذا عزيزي أقام يومي يومي يا ماما جوب يومي فوقات يومي جارا أمي أكلي سونا يجالو يومي جارا جوب يومي يا والين غير ماري أكان يوريسيو أكان سرارا سرارا يورارا تنارا شوثارا نه تنالو لا تيجارا بيونجا يانجا ويجانا نيجارا تيجارا سريشين يورارا كلا يورو يمي هذا هنجا كارماري بيوما يجانا شين شين كوكو شين زارمان تسعة من هنا كا ويجا قوا شين بيوم بيجارا نيرا كلا جارا يوكانو يورا قوا أعاني من ذلك، مامي في أسود فن الشفاء ممنيم، كان لك كم يوم؟ ربع يوم، كان لك كم يوم؟ كرمال الناس ولا سجن غيره، سجن غيره بيجا ولا، إيرلا، كنيارة بيشا مدي، شافنيا فو بيجالا، أو نارو جنجين يم فوكها. ولكن يجب ان يكون هناك من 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 يكون أنا أنا سيري باري لسلام جيتشن سيدي دخارة بولا بولا أولا بروغا تو أمالو سي قولو إيغا بكوري غراو سي سوجا والينو إيغا تو أتمي سورو سمينيا لغاري يدخارة ميسي دنيا سي بيكي غالا أبانو هتمي أدواري قوم لا بكا ملالي بلا ديلو ميا سيلين ما مكمبو أمالي ديلو سيان سي دان تابو ما ديلو سيلين ما مكمبو كانت يجب ان يكون هناك من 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 يكون أرجع هنيا مني كديني أنا ما بعرف سكال خاطر، قا من زرع لجوم مارتن ثان طول زرع ثيت دان ولا زرع كي يقوم قا، مرنا أسرع طول زرع جالد ما أكين لي لانغوي شابا،
မာခင်လေးပါတဲ့ဒါကြောင့်လူတရားနာတာဘာလို့ကြတာတော်သေးတယ်တော်သေးတယ်ခင်ဗျားတို့နော်တော်သေးတယ်တဲ့လံခွဲရှာမဲ့စိတ်ကြီးပေါ်ပေါက်လာလို့လံခွဲရှာမှအလုပ်ပေးမဲ့ဆရာကြီးကိုခင်ဗျားတို့ကလာပေါ်ရတယ်အင်းဒီလိုကြီးဟိုပြီးဒီလိုကြီးဒေတော့ဝင်ရမယ်ဆိုလို့ရှိရင်မဟုတ်သေးပါဘူးဆိုတော့သစ္စာလေးအရေးကြီးဖြစ်လာမမမမသစ္စာရဲ့ခေးမမငေါငေါလေးမြန်လာတယ်တရားနာသဘောကျတယ်သစ္စာရဲ့ကိုမမငေါငေါမြန်နေတယ်တကယ်မြန်တော့လည်းမတ်ဆိုင်ပါမမတကယ်မြန်တော့လည်းတကယ်မြန်တော့လည်းမတ်ဆိုင်အခုတရားနာတော့မမငေါငေါမြန်တာနဲ့ကိုင်းတို့ဆရာသမားလည်းလာတယ်ဆရာသမားကပြောမှာပဲဆိုပြီးဒီကလာမမငေါငေါလေးမြန်တာနဲ့ဒီလိုကြီးဟိုဒီလိုကြီးသေတော့ဝင်ရမယ်ဆိုလို့ရှိရင်မဟုတ်သေးပါလားဆိုပြီးဒီကလာဒကာရမတို့အခုတရားနာကြတယ်နော်မှန်ပါဘူးတရားကောင်းလို့နာကြတာလားလမ်းရှာမလို့လာကြတာလားလမ်းရှာပါဘူးဒါသေချာပါပါခင်ဗျားတို့ငကောတရားနာနေကြတယ်ရှေးကတရားနာနေကြတာကတရားကောင်းလေပွားနာရလမ်းရှာမယ်ဆိုတဲ့စိတ်ပါကုန်ပါမပါပါဘူးလမ်းချောင်းမယ်ဆိုတဲ့စိတ်မပါတဲ့ကိုကသစ္စာမသိတော့ဘူး။မှန်ပါဘူး။သစ္စာသိသေးရဲ့။မသိပါဘူး။မရဏံတိဒုက္ခသစ္စာအတ္တမှာပဲမခင်လေးလမ်းခွဲရှာမှာပဲဟဲ့ဆိုတဲ့ဒီလိုသုတ္တုပြညာနဲ့လာတဲ့တရားနာတော်တော်ရှာ။ရှာပါဘူး။မရှာဘူးလား။ရှာပါဘူး။အေးဒီလိုဖြင့်ဘိန်းတို့ဓမ္မတွေဓမ္မစရာကောက်ပြီးကြလားဘုံဘုံမြင်တဲ့ပုဂ္ဂိုလ်တွေဆွဲနေရလို့ဒီတကားဖြင့်လိုက်ကြအောင်လိုက်ပါဆိုတာဝဲတိုက်တွန်းရ။ဒါလည်းတိုးရိုးမှဆွဲရတာနော်အတ္တမိုက်ဆွဲခဲ့ဒီမင်းစီမှာအတ္တမိုက်ဆွဲခဲ့မှာလံခွဲလေးကိုကွာမင်းမင်းစုတော်ကတော့ဖြင့်ဒီဘွားတော့ဖြင့်ဒီမင်းလက်ကျင်တာမလွတ်ပြန်ပါဘူးကောမရဏမိဒုက္ခတစ္ဆာကမင်းကိုပြိမထနဲ့နှိမ့်ဆော်ရင်မှာပဲဒီတော့လေနောင်သေးလွတ်တော့ငါလံခွဲဒီကရာဒုက္ခတွေမရတော့ဖြစ်အောင်လို့ဆရာဘုန်းကြီးကတော့ပြောနေတာမှန်ပါဘာပြောဒုက္ခတွေအကုန်ပြောတော့ဆရာဒုက္ခတွေကိုထုတ်အောင်လို့ပြောနေပါတယ်ဆိုတော့ရင်းမိကြမှန်ပါအဲ့ဒါကြောင့်သေဒီတရားကဲတို့ဒီလမ်းကွဲရှာခြင်းဖြင့်ရောက်ကလားမရောက်ဘူးလားဆိုတာတရားတော်လုံးမှာဆုံးဖြတ်ချက်ချပါတယ်ရောက်ပါဘူးသူတရားနာကြတာဘယ်ကျင်းမှာပါလိမ့်လမ်းလို့ရှာတဲ့ခါကြလို့ရှင်းရှင်းအသေးလမ်းရှိရမသေးလမ်းရှိရမလဲမှန်ပါအသေးလမ်းရှိရင်မသေးလမ်းရှိတယ်ဆိုတာသင်ရှားပြီးကြတာနေတော့ဘုရားဓမ္မတို့အောက်ဆောင်နှုတ်တွေမရှိတော့ဆိုတော့နိဗ္ဗာန်ဆိုတာသုတွေမရှိပါဘူးလေနော်နိဗ္ဗာန်သုတွေမရှိဘူးဆိုတော့အဲ့ဒီကိုခွန်ကြီးကမကန်တရားတွေနဲ့ပို့လိုက်ပြီးဓမ္မတွေကလည်းဉာဏ်ကြေရောက်နေတဲ့သွားလို့ဉာဏ်နှလုံးနဲ့ကြည့်ပြီးသွားကြမှာဆိုလို့ရှိရင်ဖြင့်ဧကရဏယံပစီမဲ့ခောဟိဘေကွေယံကိုယံမဲ့ခောဟိနိဗ္ဗာန်ကိုဆောင်သွားရတဲ့လမ်းဒီကားလို့ဆိုလို့ရှိရင်ဧကံတော့တစ်ခုတည်းနဲ့မတရားရောက်ရှိပဋိပဒံပါဠိတော်နော်ဘုရားဆိုရင်မဆွမ်းတဲ့တရားသဘောပါဒါပြန်လမ်းကိုပဲရှင်းပြကြမှာလေနောက်ဖြင့်ဆိုရင်ဘုန်းကြီးကဒီတဲမှာဘုန်းကြီးကိုလည်းဘုန်းကြီးရဲ့ရှင်းမဆက်ရဘူး။ဘုရားဓမ္မတွေကိုလည်းသိရပါဘူး။နတ်ရှင်မှမရှာပါနဲ့နော်။မှန်ပါဘူး။နတ်ရှင်တပည့်ရှိတာဒီကားလို့ဆိုလို့ရှိရင်နဲ့ရှင်းရှင်းလေးပြောတော့ပတ္တရာဒိဋ္ဌိကရှုထိုင်တာ။မှန်ပါဘူး။နတ်ရှင်တပည့်ရှိတာလေ။ပတ္တရာကြီးကနတ်ရှင်ခိုင်တယ်၊တပည့်ခိုင်တယ်၊နန်းတော်တော်နဲ့မသေးသေးဘူး။ဆိုတော့ဘုရားရေရှိဝန်းနဲ့မှာမပြုတ်တာနဲ့လည်းရွှေ့နေကြ။မှန်ပါဘုရား။သဘောပါကြ။ရွှေ့တဲ့ပုဂ္ဂိုလ်များသွားကြမှာ။သဘောပါဘုရား။ဘုရားရေရှိရှိနေလို့ဝန်းနဲ့မှာသဒ္ဒရာရေရှိကမပြုတ်သေးသဒ္ဒပတိမကရမရသေးတော့သူကရွှေ့ခိုင်းနေတယ်ဆိုတာပေါ်ကြ။မှန်ပါဘုရား။ရှင်ရွတ်တော့ပြန်ဘုန်းကြီးကရှင်းပြီးပြောပါတယ်။မျက်စိမရှိကြနဲ့။ဟေး။မနုဿထားတဲ့အိက္ကံတွေကလည်းရှိ။အဲ့ဒီအိက္ကံကဧရာဓမ္မနေရင်ပဲသကွာမက္ခဏာတော့ဖြင့်ယုံနာနေလို့အဆက်မပေးတော့ဘူးဆိုလို့ရှိရင်ဧရာကကိုမထနိုင်ကံကောင်းလို့သက်ရှင်နေကြမှန်ပါဒီကံကတော်ပြီမပေးတော့ဘူးကံကုန်ပြီဆိုတော့အဲ့ကျုံးကအကောင်းပဲတော့မထနိုင်တဲ့အချိန်နေမရောက်ဘူးမှန်ပါထားတယ်ဉာဏ်တော့သွားနိုင်ဖို့အချိန်ကိုကံကအခွင့်မပေးလိုက်ရင်တော့
ဒါဖြင့်တရားဓမ္မတွေအချိန်ဆုံးမှုဟာသောတရာဒိဋ္ဌိကခမည်းတော်အကြီးဆုံးများလူပဲမှန်ပါသောတရာဒိဋ္ဌိကအကြီးဆုံးများလူပဲဆိုတာသဘောကျဒါကြောင့်သတ္တပရိမေမြန်မာရအောင်လို့ကျမ်းမှာဒိဋ္ဌိနိရောဓနိဗ္ဗာန်ဆိုတာသတ္တပရိမေကိုဆိုတာဒိဋ္ဌိနိရောဓနိဗ္ဗာန်ဆိုတာဘုလို့ဆိုတာပါလေအဲသူပြုတ်မှာသာရင်ဒီနေရာနဲ့ပြန်လာနာနာလုံးမှာပဲဆိုတဲ့စိတ်ကတွက်လာတယ်။အမှန်ပါ။သူကပြုတ်ရင်းရွှေ့တယ်။အမှန်ပါ။သတ္တရာဒိဋ္ဌိမပြုတ်ရင်မပြုတ်ပါဘူး။အဲ့တော့ပုဂ္ဂိုလ်ကိုလည်းစဉ်းစားပါရွှေ့ပြီးနေတဲ့ပုဂ္ဂိုလ်များငါကရွှေ့တာလားဒိဋ္ဌိကရွှေ့တာလားဆိုတာ။ဒိဋ္ဌိကရွှေ့ပါ။တခါတည်းကျတော့ဒိဋ္ဌိကလည်းတဏှာနဲ့တွဲပြီးကြလား။ဩကလေးကမြင်မကောင်းသေးလို့ဟုတ်လား။အလိုလိုကထိန်းချောင်းဆက်နေသေးလို့ဆိုပြီးဆိုင်ညာနေလိုက်တဲ့အခါကျတော့တဏှာကနေပြီးလဲကန့်ကွက်တဲ့အခါပါလေ။မှန်ပါ။ဒိဋ္ဌိကကန့်ကွက်လိုက်တဏှာကကန့်ကွက်လိုက်နော်။မှန်ပါ။ရှိပါလို့ဆိုတော့တဏှာကလည်းတခါတည်းကန့်ကွက်ပြီးကြလားထားလိုက်တော့နောက်ပြန်ပြီးမှတော့မှဒီနေ့အင်းအင်းလေးလှုပ်တုံးမရှိသေးတဲ့ဆိုတဲ့အသေးပဲမျိုးကိုဓမ္မတွေမသိကြဘူးလား။မှန်ပါ။ပေါ်ကြ။မှန်ပါ။ဒါဖြင့်ဒီဓမ္မတွေနိုင်တဲ့အမြန်ဆုံးလုံးမှာပဲအသေးလွတ်မယ်ဆိုတာကိုပေါ်ကြ။အဲဒါနဲ့လမ်းခွဲကိုဖယ်ရှားမှရှိပါလိမ့်မုံခရားလို့ပြောတော့ဇရာကမရဏမအပ်ခင်ကြားလေးတွေခွဲရ။မှန်ပါဗျာ။ဇရာကမရဏကြားလေးတွေခွဲရနော်။အဲ့ဒီဇရာလေးတွေမှာပဲခင်ဗျားတို့ဘုန်းကြီးမြင်တော့လား။အလိုက်ရင်လည်းမတော်နိုင်တော့ဘူး။မှန်ပါဗျာ။အခုပြောရမှာတောင်မှဒါရက်ထောင်းထူကြတယ်တော်တော်ကြည်မွန်မွားနေတဲ့ခဲမှာနဲ့နဲ့ပဲသွားနေမှန်ပါဘုရားဓမ္မကတော့ကွက်ကွက်ကြည်သွားနေတယ်မှန်ပါဘုရားငါဘယ်လိုများသွားနဲ့နဲ့ပဲသွားရတာကိုဓမ္မဒကာဓမ္မတွေကလည်းဖြည့်ကျင်သေးတယ်ဆိုရင်တော့ဆင်ဟာထိုးလဲဒီသေဘောဝင်ပါလိမ့်မယ်မှန်ပါဘုရားသိကြပြကောင်းပါလေမှန်ပါဘုရားသဘောပါကြမှန်ပါဘုရားအင်းဒါဖြင့်ဒီဓကာဓမ္မတွေအေးစက်စက်နဲ့ဆိုရင်တော့ဟာမတော်တော့ပါဘူးအယူကလုံးနေတော့ပြန်လုံးဝမတော်တော့ပါဘူးဆိုတော့ယနေ့ဆုံးဖြတ်ချက်ချာပါဘာလုံးနေလို့မတော်ပါလိမ့်အယူကလုံးနေတော့လုံးဝမတော်တော့အယူလက်ဖြစ်ပြန်ကံလက်ကံများဆိုတော့ဒီဟာတွေချုပ်ပြီးကြလာပြီဆရာဘုန်းကြီးကသစ္စာပြောနေတော့အဲသရဝရမိတ်ဆက်နေတာဒုက္ခသစ္စာသိပြီကွာမင်းအဟုတ်ရဲ့လို့အဟုတ်မထနိုင်တောင်းမွေးဆောက်ရတဲ့အခါကျလို့ရှိရင်ငါဒီအလယ်လမ်းတောင်းသွားနိုင်တော့မှမဟုတ်တော့ပါဘူးမင်းသိပြီမင်းကြောင့်လည်းကောင်းကောင်းသိပြီကွမင်းကလည်းတော်တော်ကောင်းမှမရဏဆိုတော့ကောင်းပြသက်သာမရှိမင်းထိုးအပ်တော့မယ်ဆိုတော့ငါသိတယ်ဆိုတော့မရဏဒုက္ခသက်သာလည်းသူသိတယ်ဒါရိုက်ထားတာကောဇာတိကအချောင်တရားဟောပြီးဒီကာလချော့ငော်ပြီးခေါ်လာတာကောသိပါလားသိရောမင်းတို့သုံးယောက်ကနောင်မှငါဘယ်တော့မှမပေါင်းတော့ဘူးဆိုတော့ညာငူဖြင့်ဒီနေ့ရအောင်ကြည့်ပါပေါင်းပေါင်းနဲ့ပြီးပါရလားဇာတိရောပေါင်းပါဗျာဇရာမရဏပေါင်းပါဘာဖြစ်လို့မပေါင်းအောင်လဲဆိုတော့တယောက်ကဖြန်းကြခေါ်တယောက်ကရဲ့နဲ့တယောက်ကဖတ်ဆိုတော့ဘယ်လိုမိတ်ဆွေလုပ်ကြပါ့မလဲဘယ်လိုမှမိတ်ဆွေလုပ်ကြအောင်ရှိဘူးဆိုတော့ဓမ္မတွေပေါ်ကြအဲ့ဒါကြောင့်နဲ့ဒဂရမရေသူများကကြီးတို့ငယ်ပါသေးတယ်မင်းတို့ငယ်ပါသေးတယ်ဆိုတာဟာသစ္စာမသိတဲ့သူကပြောတယ်မှန်ပါတဘောကြမင်းတို့အခုရှင်ကွာငယ်တိုင်းကြီးပါဘောကြီးမှပညာပေါ့ကွာအမရေသစ္စာမသိတဲ့သူကပြောတော့ဟုတ်ချင်မှရဲ့လိုက်ရတယ်ဆိုရင်ငါဘာမှမပါဘူးမှန်ပါဟုတ်ချင်မှရဲ့လိုက်ရရင်ရှင်းမလားဒိုင်းဒါဖြင့်လမ်းကွဲတဏှာနဲ့ဗဏ္ဍာကြားတဲ့မုံနိုင်ဉာဏ်နဲ့မရဏကြားတွားချက်ပါသူမသေးရလားမဒီကနေရှားရမှာသဘောကျဉာဏ်နဲ့မရဏကြားမှာလမ်းခွဲဆရာဘုန်းကြီးပြတာသဘောကျဉာဏ်နဲ့မရဏကြားမှာလမ်းခွဲပြလာတော့မယ်ဆိုတော့ဒါငါတို့ကမသွားမဖြစ်တဲ့ကိစ္စမဟုတ်ပြလည်းပြရတယ်ရှိပါရဲ့သားနဲ့မသွားလို့ရှိရင်ဖြင့်ငါတို့ရံသွေးတွေကိုအချိန်ချင်းကိုငါဒီကနေကြိုက်တဲ့ပုဂ္ဂိုလ်သူတယောက်ခဲဆိုတော့အမိုက်တွင်းနဲ့လာကြည့်ရတော့ပုဂ္ဂိုလ်ကိုလည်းမြည်ပေးပါမှန်ပါအမိုက်တွင်းပိတ်နေတယ်လို့နော်ရှင်းရရှင်းပါခိုင်းတယ်လမ်းပြမဲ့လူကတွေ့ပါလားတွေ့ပါဘွားမဲ့လူတွေလည်းနှင်းနေတော့မှတော်မလားမြန်မြန်တော့မှတော်မလားမြန်မြန်ပါမ
냔냔도와마쩌매얍다가래쩌나니마마아이용리잔네쩌마켄냔냔고랑고샤야마마마대가르마르띠아지진로쩌라라래띠아르보고아만쩌니라라띠아르보고드네가리라래쩌보띠아멍린쩌라마마ရန်ကုန်ရောက်ပြီပါဖြစ်တယ်နှလုံးရောက်တာနဲ့သိတယ်ခင်ဗျားတို့ကနှလုံးများရှိကြတယ်ရှိပါတယ်အဲဒီလိုပဲဥမဲ့သဘောကျရှားအဲ့တော့နှလုံးကြည့်နှလုံးရောက်တာနဲ့သိမယ်အဆုတ်ရှိရင်သိတော့ပါဘူးဩော်ဒါကြီးဟာရောဂါတော်ဆိုတဲ့အတိုင်းဒုစရီအပြင်သိစရာလက်နေတယ်သိမင်းတွေပဲဆိုတော့ဒါကြောင့်ຢာရညာဟောတဲ့အခါယူပေမာရောຢာရຢာရယူပေရုပ်တရားဒီကနှလုံးကိုအဆုတ်တယ်မာရောသူသားရဲ့ကြားတယ်ကွာဒီလိုဟုတ်မှာမှာဟုတ်ကောမဟုတ်ဟုတ်ပါဘူးအဲ့ဒါကြီးကြီးတော့ဘုရားနဲ့သုဒ္ဓရကျားတွေကပြည့်ပုံပြီးတကလာနေတော့ဒီတော့ဓမ္မရှင်ဆိုတဲ့ခန္ဓာငါးပါးကဂုတ်ပေါ်ဝဲပါရဲ့သန်းနဲ့တရားဓမ္မတွေကပြုံးနေမှုပဲနဲ့ပြုံးတော့ဟောငါတို့မသိတဲ့ကြီးနေပြီလို့ပြုံးကြည့်ကြပါဟေ့သစ္စာမသိတဲ့ပုဂ္ဂိုလ်တွေကနေမိတဲ့အတွက်မွေးမိတဲ့အတွက်ဘာဖြစ်ကြပြုံးနေကြတယ်ဆိုတာပေါ်ကြပေါ်ပါအဲဒါဖြင့်ရံကိုယ်ပဲမပြလို့ရှိရင်မောင်းနေမတော်တော့တော်ချင်းညာရံကိုယ်မပြရင်တော့ဘောကမတော်တော့ဘူးဆိုတာမောင်းနေသိကြလားသိကြပါဘူးမောင်းရှိတယ်ရံကိုယ်ပြီလားကွာဘယ်နဲ့ပဲကြားပါလိမ့်မယ်ဘုရားနဲ့မရမကြားကွာဒါကြောင့်အရိုက်နဲ့ခံရင်းသွားရမှာနော်မှန်ပါဘူးအရိုက်နဲ့ခံရင်းသွားမှာဒါကတော့လောလောလတ်ဖက်လာအကြက်သေးကသွားမှာလားရက်သေးတဲ့ကြွားရမှာဆိုတာအမှန်မသိချက်ပါလေ။ဒါကြောင့်ဥပ္ပောင်းကြီးတို့မပြော့နဲ့တော့နော်။ပြော့လို့တော်ပါ။တော်။မတော်ဘူး။အတင်းကိုကြွားပြီးလုံးမှာပဲဆိုတော့ဓရမတို့အတင်းကြွားကြပါဆိုတော့ပြောရမှာနော်။ကြွားဆိုတဲ့ဥစ္စာကြီး။ခြေချင်းကြွားလို့ဓရမတို့လေးရင်နဲ့ကြွားလို့မော်တော်နဲ့ကြွားလို့ဟုတ်လား။မလွတ်ပါဘူး။မလို့မတော်သွားတဲ့မတော်ပေါ်ရင်ပြည်တဲ့ပုဂ္ဂိုလ်တွေကခြေရင်သွားလို့ပြည်တဲ့ပုဂ္ဂိုလ်တွေကမလို့ဘူးတဲ့အဲ့တော့ဘာနဲ့သွားမှလွတ်မတော့လို့မေးတဲ့ခါညာနဲ့သွားမှလွတ်မယ်မှန်ပါပါသိပြီကြဘာနဲ့သွားကြညာနဲ့သွားညာနဲ့သွားဘယ်လိုသွားရမှာတော့လို့မေးတဲ့ခါကြလို့ချင်းချင်းတဲ့ဒီကံတာမလို့ချင်းတဲ့ညာနဲ့သွားလို့ချင်းချင်းတဲ့ခொနဲ့ကခန္ဓာထဲမှာရှိတဲ့ဓာတိခန္ဓာထဲမှာနှိမ့်ဆက်တဲ့ဓာတ်ခန္ဓာဒီသင်္ခေတမှာပါတဲ့မရမဟုတ်လားသူတို့သုံးခုကိုကြောက်ပြီးတော့ညာနဲ့သွားရမှာရိမ့်နေပဲသူတို့သုံးခုကကြောက်ပြီးတော့ညာနဲ့သွားရမယ်ဆိုတာသိကြပါလားအဲဒါကြောင့်သွားတယ်သွားတယ်ဆိုမှလည်းကြောက်เสียမရှိရင်အပြေမသွားဘူးကြောက်เสียရှိမှအဲဒါကြောင့်ခန္ဓာရဲ့ကြောက်သွားရမယ်ဘယ်လိုသွားကြလဲအဲ့ဒီကမဲအရင်တော့ကတော့သူတော်ကားမှတ်ပြီးဒီကရာငါတို့ဆူတောင်းမိကွာအခုတော့ပြန်မင်းနေကြတယ်ရှင်ပြန်မတမာလည်းဖဲထိုးအပ်ဖို့မင်းခေါ်တာမှငါကောင်းကောင်းသိပြီမတမာတဲ့ကရာကလည်းရဲရဲကျက်ဖြစ်ခြင်းတို့ထောင်းထောင်းကြည့်လို့ထောင်းထောင်းကြည့်ပြီးကြမလုံးနိုင်မကင်နိုင်တဲ့အချိန်မှာမင်းကမရဏကြီးအောင်မယ်ဆိုတော့မင်းတို့သုံးယောက်ကိုချင်းညာတော်ဖဲအမြဲနေခဲ့တဲ့သစ္စာအမှန်တည်းဖြစ်တော့ကြောက်ငါတို့ဖြင့်သစ္စာသိတဲ့ဉာဏ်နဲ့ပဲကြည်ပါတော့မှဆိုပြီးဒီဉာဏ်ကိုတွက်တွက်လုပ်ကြလိုက်လို့ချင်းမောင်နေဖို့တော့မှန်ပါဒီဉာဏ်တွက်တွက်လုပ်ဖို့ရည်ကြည့်မှန်ပါရှင်းမလားရှင်းပါဒါရင်ဒါဖြင့်ဒီလိုလုပ်ကြပါစေတော့တနည်းဝတိလေးမောင်နေပြန်ဆက်နော်မှန်ပါတနည်းဝတိကဒေဝရဟသုံးခန္ဓာရောကတန်ဥပါရိကဒေဝရဟသုံးမှာဘယ်လိုလာရင်ဆိုတော့ဘုရားသခင်ကိုရမေကြီးရှင်မှာရန်နေဆက်ပါကတက်ကတိုင်ဘုရားနေတော့မှာရှင်ဘုရားတပည့်တို့သစ္စာဘုံမကဘုရားပြီကြတာဝါဆိုကြနေဖျက်ဆိုတော့ရဘုရားရှင်ကိုရမေကြီးကသွားရတော့မသွားဘူးမဆိုပါဘူးကောမင်းတို့နောင်တော်ကြီးဖြစ်တဲ့ရှင်သာရိပုတ္တရာမြတ်တောင်းပန်ပြီးကြပါလားဆိုတော့မတောင်းပန်သေးပါဘူးကွာဆိုတော့ဘုရားသခင်ကသွားတောင်းပန်ကြီးကြောင်းပဲအမနာတပည့်သားကြီးသနာကတဲ့ပုဂ္ဂိုလ်ကြီးအမနာလို့ရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်ကွာသူစီသွားကြအောင်ကွာတပည့်ရန်နေလင်းဆိုတော့မသွားကြဘူးလားသွားတဲ့ခါကျတော့ရှင်သာရိပုတ္တရာကလည်းတခုတော့ခြုံထဲမှာရန်လုံးလုံးနေရင်သွားပြီးကြလာတွေ့လိုက်ပါလေတွေ့လိုက်ကြကြရမနဲ့ဘာလို့လာကြအောင်တတိယတို့ဘုရားအသစ္စာဘုမကသဝါဝါဆိုကြမှာတဲ့ဗျာမနဲ့ဘုရားစီကိုရောက်ခဲ့ပါလားရောက်ခဲ့ပါလေဗျာဘုရားမနဲ့နောင်တော်ကြီးသွားပြီးကြလာတောင်းပန်ကြအောင်ဆိုတော့လာခဲ့ရပါလေရေရင်ရှင်သာရိပုတ္တရာရေးမိလို့ဘုရားဟော
့ဩငါတရားပြန်ပေးဖို့ပြောလိုက်တာပဲဆိုတော့ရှင်သာရိပုတ္တရာတိတိကျကျဖြစ်နေတော့မင်းတို့သွားတာတော့သွားတာပေါ့ကွာမသွားဘူးလို့မကမ္မပါဘူးတို့ရရင်ပြစ္ဆာဘုံမကမ္မအင်းပိင်္ဂလာမင်းကြီးတွေရှိတယ်ဒါရုခဘုံသားတွေရှိတယ်စိတ်ကသူတွေတွေရှိတယ်အဲဒီဉာဏ်ပညာရှိလူပညာရှိတွေကလည်းပုံနေတဲ့နေရာမှာမင်းတို့ကဘုဒ္ဓရှင်သာရိပုတ္တရာဆရာထံတက်ကတိုင်းမှာနေတော့ဘူးမင်းတို့ကဒီကလာတယ်ဆိုရင်ဖြင့်မင်းတို့မွေးကြလိမ့်မယ်မင်းတို့မေးလိုက်မယ်လို့ရှင်ပြတော်ကလည်းတက္ကသင်ဆရာကြီးကလာခဲ့တယ်။ဒါလို့ရှင်ရှင်ပြရဲ့ဝါဒရှင်ပြရဲ့ဆရာကြီးဝါဒပြောစမ်းပါအောင်ဆိုမင်းတို့ဘာမှပြောရမှာမဟုတ်ဘူး။ပြောစမ်းမှာပြောရလဲကြီးနေတော့ဘုရားဆွဆွဲရောက်ပါလိမ့်မယ်။ဒါကြောင့်မင်းတို့ဒီကားလို့ရှင်ငါသင်ပေးလိုက်မယ်ဒီလိုပြောကြ။ဒါပြန်ဘုရားဝါဒနားလိုက်ရတော့မယ်။မှန်ပါဘုရားဓမ္မ။ဘုရားဝါဒကိုနားလည်ဖို့ရအလွန်ကြီးကြည့်ပါလေ။ခင်ဗျားတို့ဘုရားသာရှိခိုးနေတယ်ဘုရားဝါဒနားမလည်ပါဘူး။မှန်ပါ။ဘုရားတို့ရှိခိုးနေတာဥပါဒေကဥက္ကတဝတ္တကာယကံဒီကနေ့ရှိခိုးပါပြီရှိခိုးရတော့အကြောင်းကြောင့်ဖြစ်စေအကျိုးကြောင့်ဖြစ်စေဘယ်လိုမှလောဘိုင်းနိဗ္ဗာန်တိုးလို့နဲ့ရပါလိမ့်။ဆရာသူရှိခိုးတာဝါရှိတယ်ခင်ဗျားတို့သူဝါဒကိုသိပလားလို့မေးတော့ဘယ်နဲ့ရှိပါ့။မှန်ပါ။တန်သူဝါဒကိုမှမသိသေးလို့ရှင်ဖြင့်တရားဓမ္မတို့တို့ဘုရားခေဤဝါဒရှိတယ်မှာမသိသေးလို့ရှင်ပူဇော်လိုက်နာရယ်လိုက်နာဖို့တရားရပါဗလားလို့မေးတဲ့အကြတော့ရပါတယ်တရားတူတယ်သူကဒါနပြုဆိုတော့ပြုပါတယ်ဆရာဟာဒါလားမလဲမကြိုက်သေးဘူးကွာသဘောကျရပါဒါနပြုလို့ရှင်လည်းနောက်ခံရရလို့ရှင်လည်းမင်းတို့ဖုတ်သုံးရလို့ဆရာဦးမှာပဲမှန်ပါသဘောကျရပါဒီလားလည်းဘုရားဘုရားပြောထားလို့ဒီလားလည်းဘုရားတွေထောက်ကြည့်ပါတယ်ဆရာထောက်ကြည့်ပေမဲ့လည်းမင်းတို့ကြားလို့ရှင်ဖြင့်တဏှာနဲ့ဆိုက်ကြည့်ကြည့်ကြတာဟောကုန်ဒီကုန်လေခြင်းနဲ့ဆိုက်ကြည့်နေကြလို့ဆိုရင်သူ့ဝါရမခိုက်ဘူး။မှန်ပါ။ဒါကြ။အဲ့ဒါကြောင့်မင်းတို့ဘွားရစိတ်ကမရှိဘူးကွာ။ဟိုကလူပညာရှိ၊ရဟန်းပညာရှိ၊ပုံနာတွေရော၊ရှင်မြန်တွေရော၊ရဟန်းတွေရောရှိရဲ့။အဲ့ဒါတွေကမင်းတို့ဘုရားရှိခိုးလာလို့ဆိုဘုရားဝါရပြောစမ်းပါဆိုလို့ပြန်မင်းတို့တလုံးမှပြောရမှာမဟုတ်ဘူး။ရှင်းနေလား။ဒါပြန်မင်းတို့မှတ်ကြ။ဘုရားဝါရငါပြောလိုက်သဘောကြတော့ဘုရားဓမ္မတခုနားထောင်မှာပါပါလေဘုရားဝါဒဆိုတာကဘုရားဓမ္မတွေအစ်စ်ကိုရှားလိုက်တဲ့အခါကျလို့ရှင်သူကိုယ်တိုင်ပြောသူကိုယ်တိုင်လုပ်သူကြီးကြီးကိုယ်တိုင်တွဲပြီးကြတာပြောခိုင်းတယ်ဆိုတာကစံတော့ရကဝိနည်းခိုင်ခေါ်အောင်သောပတ်အောင်သောကရှင်တော့ဘုရားငါတို့ဆရာဘုရားခန္ဓာရာကဝိနည်းခါယူခန္ဓာရာကိုပယ်ခြင်းသတ္တံမြတ်စွာဘုရားသည်ဘုဇ္ဇတိဟောတော်မူသည်ဒါဘုရားဤဝါဒမှန်ပါခန္ဓာရာကပယ်ဖို့ပဲဒကာဓမ္မကဘုရားဤဝါဒကဘယ်ပေါ်မှာဘုရားဤဝါဒကသနာပယ်ဖို့ဝါဒသူ့ဝါဒမှန်ပါရေမရာဘုရားဤဝါဒကသနာပယ်ဖို့ငါတို့ရှင်ဘုရားတွေကလို့ရှင်ဘာဝါဒရှိတယ်လို့မေးလို့ရှင်ဖြင့်တဲ့သံဃာရာကဆိုတဲ့သံဃာကိုပယ်ဖို့ရအလုတ်ဟာသူ့ဝါဒအစ်စ်ပါ။ဟုတ်ပါဘူး။ရင်းနေလား။ဟုတ်ပါဘူး။ဒီပါတယ်လို့။သနာပယ်လို့ရ။သနာပယ်လို့ရဒီတော့ဘုရားကြီးဝါဒ။ဒကာဓမ္မတွေသနာပယ်ဖို့ရ။ဒါနဲ့မင်းတို့ဘုရားကြီးဝါဒဘာဝါဒလို့ဆိုလို့ရှိရင်ဖြင့်အာဂမင်းနဲ့ဖယ်လာဆွဆဲလေးဖယ်လာလို့မင်းတို့မေးချင်တယ်မေးကြတယ်နော်။ဟုတ်ပါဘူးတဲ့။ဒကာဓမ္မတို့သံဃာရာကိုပယ်တဲ့ဝါရဆရာကြီးဝါရပါရှင်းကြသံဃာရာကိုပယ်တဲ့ဝါရဆရာသနာသံဃာပါနော်သံဃာကလည်းနိဗ္ဗာန်လိုရင်းတဲ့သံဃာကိုမဆိုလိုပါဘူးရှင်းကြအဲဆရာကြီးဝါရဘာဝါရပါလဲသနာပယ်တဲ့ဝါရဆရာကြီးဝါရလို့မင်းတို့ဖြေပြောင်းစီပါရန်နေမှားနေတို့တော့လည်းမင်းတို့ဒါကိုဖြေတာတော့မှန်တော့မှန်သေးတယ်ဘလောက်နဲ့လူပညာရှိရံပညာရှိဟိုကပြစ်ချက်ဘူးမကမှရှိတဲ့ပုဂ္ဂိုလ်တွေရှင်းနိုင်မှာမဟုတ်သေးဘူးကွာဒါကြောင့်မင်းတို့ဆက်ပြီးဒီကလာရှင်ဗျာဘယ်ပေါ်၌ရှိတဲ့သံဃာရာကဘယ်ရမှာတုန်းဆိုတော့မေးဥ်မှာပဲမေးပြီမေးပါဘယ်ပေါ်၌ရှိတဲ့ကနာဘယ်ရမှာတုန်းဆိုတော့လူပညာရှိရံပညာရှိရတဲ့ကဆက်ပြီးမေးရမယ်ဝတ္တရားရှိကွာအဲ့ဒါမင်းတို့မေးတဲ့အခါကျတော့မင်းတို့ကလည်းမဖြေတာမပြုတ်ရဆိုလို့ရှိရင်ဖြင့်ဘုရားတရားလွဲတွေပြောလို့ရှိရင်ဘုရားဆွဆွဲတဲ့ဒီပဲမင်းတို့ရောက်မယ်။ဒါကြောင့်မင်းတို့ငါတင်ပေးလိုက်ပါလေ။က
ခန္ဓာ၅ပါးပေါ်၌ခင်တွေ့တဲ့ဆန္ဒရာဂကိုပယ်တဲ့ဝါဒဘုရားဝါဒလို့မင်းတို့ပြောပြအောင်ပြောပါမှန်ပါဘောဗလားမှန်ပါခန္ဓာ၅ပါးပေါ်မှာခင်တွေ့တဲ့ခန္ဓာကိုပယ်တဲ့ဝါဒဝိဝါဒဘုရားဝါဒဩအဲဒါချင်းပထမတဏ္ဍာမကဆန္ဒရာဂပယ်ဖို့အကျင့်နော်ဘယ်ပေါ်မှာပယ်ရပါလဲလဲခန္ဓာ၅ပါးနော်ခန္ဓာငါးပါးဘာသစ္စာမဟုတ်ပါဘူး။ဟောတန်ခိတိကပြင်စုပါရနက္ခန္ဓာပြီးဒုက္ခသစ္စာလို့ဟောထားတော့ဒုက္ခကိုပယ်ဖို့ရဟောတာပဲ။ဒုက္ခခင်းနေကြတယ်။ဒကာရမတို့နော်။ဒုက္ခမခင်းအောင်ဟောတဲ့ဝါဒဒီကားလို့ဆင်ပြင်းကျင့်တဲ့ဝါဒဒီကားလို့ဆင်ဖျိုက်ဝါဒ။မှန်ပါဘူး။ပေါ်ကြ။ဟုတ်ပါဘူး။ဒါရင်ဒါဖြင့်ဘုရားဗေဒချက်ပြေတော့မှာမယ်။နှစ်ချက်နော်။ဒကာရမတို့ဗေဒချက်ပါလို့ဒီခန္ဓာငါးပါးအပေါ်၌ခြင်းတဲ့တဏ္ဍဆန္ဒပယ်လို့ရဝါရဘုရုဝါရပါဘုရား။ဩဘုရားရှင်ဂိုရမေကြီးကခန္ဓာငါးပါးကိုမခင်းတွယ်ဖို့ဝါရသူ့ဝါရပဲတရားဓမ္မတွေနော်။ရှင်းလား။ပြောပါဦး။ဒါပြန်ခန္ဓာစုတောင်းတဲ့ပုဂ္ဂိုလ်တွေအတွက်မှာဖြင့်ဘုရားရှိသွားတောင်းတာသူ့ဝါရနဲ့ကိုက်နေမကိုက်နေ။မကိုက်နေဘူးဆိုတော့ပြေချာကြ။ပြောပါဦး။တရားဓမ္မတော့ခင်ဗျားတို့ဘုရားရှိသွားပြီသူဝါဒသူမကြိုက်တဲ့ဝါဒကြီးတော့သွားဘူးမဖြတ်မှန်းနဲ့ရိမ့်မိသူမကြိုက်တဲ့ဝါဒဆိုခင်ဗျားတို့တရားစားသူမကြိုက်တဲ့ဝါဒပြန်လို့ရှင်းရှင်းနဲ့ခင်ဗျားတို့ဒီကားလို့ဆိုလို့ရှင်းသူရှိမှမိုက်သွင်းတတ်တာသွားပြတာနဲ့တဲတူမှန်ပါဘူးမတွေ့ပဲဘူးသဘောပါကြခိုင်းကြခြင်းတရားဓမ္မတော့ခန္ဓာငါးပါးကိုခင်တွေ့တဲ့သနာချမ်းသာပယ်တဲ့ဝါဒပါတယ်ဆရာပါလူချင်းချင်းနဲ့ချင်းချင်းမြမချင်းချင်းခံစားရဆိုတော့သွားပြီးကလာပန်းလေးတစ်ခွက်နဲ့ဖြစ်ဖြစ်ရေးလေးတစ်ခွက်နဲ့ဖြစ်ဖြစ်ဒကာဓမ္မတွေကသွားလုံနေမယ်ဆိုလို့ရှိရင်ဩငါမကြိုက်တဲ့ဝါဒငါရှိလာပြီးကလာပေးပါတောင်းနေတယ်ဆရာတော်ရတယ်ငါမကြိုက်တဲ့ဝါဒငါ့စိတ်ပေးပါတောင်းတယ်ဆိုတော့ဘုရားကပေးခြင်းနဲ့စိတ်ကျင့်တာမလားတဲ့ညဉ့်ညံ့တော်မူမလားဆိုတာကျက်ခေါ့ညဉ့်ညံ့တော်မူပါဘုရားရိမ့်မိကြအာရုံဓမ္မရညာနာကြည့်ကြည့်နဲ့ထောင်မဩဘုရားညဉ့်ညံ့ပေးလိုက်မယ်ဆိုတဲ့ဥစ္စာနော်ဆေဓမဆိုတော့ကြီးကိုခင်ဗျားတို့ကပေးစေပေးပါလို့သွားတောင်းတော့ဩဆေဓမဆိုတော့ဇိဝိတ္တကန္နာလုံးလို့ဒုက္ခညာမှာနေချတာသာသရိတိသတ်တာကိုဗျာသေမကိုခရရနော်ပြီးတဲ့ကောဒီဆိုတော့တိုင်းဝါကြီးတော့ယဉ်ညာမှာဟောတာပြီးတဲ့ကလည်းသူကိုယ်သူနာမယူထားတယ်သေမကြီးအဲ့ဒီသေမကြီးကမသေးတဲ့နေရာဌာနဆိုတော့ပို့ကျင်လို့မသေးတာသူပေးခြင်းမှန်ပါခင်ဗျားတို့ကသွားတောင်းတာကပြရပါဘောတရားဓမ္မတွေပေးခြင်းပြရှိရလားရှိပါဘူးဘုရားရှင်ဂိုရမေကြီးကပြုံးတော်မူတယ်ဆိုတာလေနေရာတိုင်းမှာခဏခဏပြုံးတော်မူတယ်လေဆိုတာသိလားအဲကြောင့်ပြုံးတာပြုံးညံလို့ပြုံးရတာလားတဲ့ဓရမကြီးခင်ဗျားတို့သနာတော်တော့ပြုံးတာသူကခြေသမားကြီးမသေးသေးတွေ့ကျင်တယ်ခင်ဗျားတို့ကလူချင်းရင်နဲ့ချင်းချင်းဖြစ်ပြီးသေးသေးသွားတော့တော်ပါဘုရားလေလွန်ပြီချင်းနေဘုရားပါလို့မသေးသေးပဲတဲ့ဆရာကြီးမသေးသေးပဲတဲ့ဆရာကြီးကိုခင်ဗျားတို့ကပါသွားတော့ပြေမှာပြေပါမလားဆိုပြီးရှူရမ်းဖို့ဆမ်းမိတ်ဆွဲတဲ့စီညာသွားချောင်းကြည့်အတော်ရုပ်ဆိုးရတော့မဆိုးဘူးလားဆိုးပါဘောကြအဲ့ဒါဘယ်လိုပြောရမှမယုံနဲ့ဘုရားဝါဒဒါအဖြစ်ဒေဝရသုံးပါသေချာချာပဲခဏဝရတန်ဥပါရိကဒေဝရသုံးပါတသူဝါဒအဖြစ်ပါပဲကွာရှင်းရကိုယ်တော်လေးတွေကပေါ်ကြဒီလိုတွေကဘူးပြင်ပြီးပြလားခဏက၃ယောက်ဆိုပြန်ရရင်ကောင်းပါအောင်လားဘာမီကောင်းမှာပြင်ရတော့နော်ပြင်ချင်းရပြီဘာလို့ပြင်မှာသဘောကျတော့ကျေကဲဒါနဲ့ဒါကဓရမလေးခင်ဗျားတို့သေဓမကြီးစီသေသေးတောင်းတာတော့ဖြင့်လုံးဝမတော်ဘူးဆိုတဲ့ဥစ္စာဖြင့်ပေါ်ပါရောမောင်နေပေါ်ပါဘုရားကြီးကသတ္ထာတွေကမလုပ်ကြတာဟုတ်ပါနော်ဝိသေကောဒီအကံသတ္ထာကဝေဒန္တိဥဒနာဆိုတဲ့အခါဝိသက်ကတော့ငါရှိသမားကြီးလို့ငါမသေးတာပေးတယ်ပေးသေးမပေးဘူးပေးရတာလေအန်ထုတ်တဲ့သေးတော့ငါပေးမှန်ပါပေးရတဲ့သေးတော့မပေးတော့ဘူးဘောမနာကုံညာအင်္ဂုတ္တမှာလာကြတာကအန်သေးပေးတယ်အပင်းနဲ့ရှိဒိဋ္ဌိပင်နဲ့သနာပင်နဲ့
တွေ့ထက်တတ်တယ်ဝန်နဲ့ရှိသုတော်မတတ်တယ်ရှိနေလို့သူအံလေးကြီးပေးတယ်ရဲမိဗလားသဘောပါကြအဲ့ဒါကြောင့်ဘုန်းကြီးဂရမတွေရင်းချာတွေဖြစ်နေတော့ဟောတရားသမညပြောလို့မတော်ဘူးတကယ်အဆက်မှန်ကိုတကယ်ပြောမှတော်တော့မယ်ဆိုပြီးကြလာခုပြောနေတာပါပါရိမ့်မိပါရိမ့်ပါခိုင်းတာဖြင့်ဟောနေရေဘုရားကအန်သေးပေးတယ်ခမည်းတော်ကဒီသေးကိုမျိုးခြင်းတယ်ဒီသေးမျိုးခြင်းပေးမယ်မှန်ပါတဏ္ဍမာနတွေကိုမျိုးလိုက်မယ်ဆိုရင်ဖြင့်ပါပါသောပြင်စကိုသေးလို့ဆုံးသွားမှာမှန်ပါပါအဲ့ဒါဘုရားကခင်ဗျားတွေပါသေးပေးလိမ့်မယ်အံအံလေးပေးတာကခင်ဗျားတို့ကတော့မသိလို့မျိုးထားလို့အံလေးပေးရတယ်ဆက်မဒီရှိဆက်ပေးပါအောင်ဆိုပြီးရေတွေပန်းနေတဲ့သွားတောင်းစိတ်ပါစိတ်ပါကိုရွဲတာလည်းကောမတူဘူးလားကိုကအံလေးပေးတယ်ဒီလိုကသေးသေးစားခြင်းနဲ့ကိုတော့ရှင်တော့လောကကြီးတော့ရန်ဖြစ်တဲ့သွားပါပဲမှန်ပါလောကကြီးတဲ့နော်ရှင်းမြင်အောင်ရှင်းပါအဲ့ဒါကြည့်ကြည့်စဉ်းစားပြီးတော့ဆရာသမားတကယ်ပြောနေတာပါလားတကယ်ပါဠိတော်ကြီးကိုင်းပြီးတကလားတကယ်ဘုရားဝါဒတကယ်ပြောနေတာပါလားဆိုတော့ပေါ်လာပါပေါ်သေးဘူးလားဒါတွေအမှန်တည်းရေမှာတယ်ဘုန်းကြီးများနော်အဲ့ဒါနဲ့ခန္ဓာငါးပါးပေါ်မှာရှင်တဲ့သံတရာကိုပယ်တဲ့ဝါဒဘုရုဝါဒရောခိုင်းကွာတဲ့ကုငါပု္ပ္ပံတစ်ခုမင်းတို့ကိုသင်လွတ်ပြီသို့တော်လည်းဟိုမှာလူပညာရှိသစ္စာဘုရားမှာရှိတဲ့လူပညာရှိယံပညာရှိတွေကဒါလောက်နဲ့ရှင်းတတ်မှာမဟုတ်ဘူးတဲ့မင်းတို့ဆက်မေးဦးမဲမောင်နိုင်မှန်ပါဘုရားဆက်မေးမှာပဲမှန်ပါမေးဗျာတဲ့ဒါကြောင့်ရှင်ဗျားတို့ဟိုတဲ့ဟိုကလူတွေကမေးတယ်ပဲသားပါတယ်ရှင်ဗျားဒီခန္ဓာငါးပါးအပေါ်မှာသံဃာရာကသံဃာကိုပယ်လိုက်တဲ့အခါကျတော့မပယ်ရင်ဘယ်ပြစ်သင့်လို့မပယ်တာတော့ပယ်ရတာလေသဘောကျမပယ်လို့ရှိရင်ဘယ်လိုအပြစ်ရှိတယ်လို့မေးလို့မဲတယ်မင်းတို့မှန်ပါခန္ဓာငါးပါးပေါ်နေသံဃာကိုမပယ်လို့ရှိရင်ဘယ်လိုအပြစ်သင့်တယ်လို့ဆိုတာမေးလို့မဲတယ်ရှင်းနေလို့ဆက်မယ်ကွာ။သဘောကျ။ကျပါ။မေးတယ်မလား။မေးတယ်ပါ။ဟိုကလေမေးတယ်မလား။မေးတယ်ပါ။နောက်ကတရားဓမ္မလေ။မေးတယ်။အေးမေးတယ်တယ်ဆိုတာပေါ်ကျ။ဝါတဲ့ခန္ဓာငါးပါးပေါ်၌ရှိတဲ့သံတရာကကိုမပယ်လို့ရှိရင်ကွာတဲ့ခန္ဓာငါးပါးကိုတဏှာသဘောသံတရာဘောနဲ့ခင်းမနေဘူး။ကျပါ။ခင်းလိုက်တာကျတော့ခန္ဓာကဖောက်ပြန်နေမယ်။ရုပ်ကလည်းပြည့်စည်လိုက်ဖောက်ပြန်လိုက်မလားဘူးလားမှန်ပါဝေဒနာတွေကရောဖောက်ပြန်ပြည့်စည်တယ်လာတဲ့အခါကျတော့မင်းတို့မှာတော့သောကပရိဒီဝဒုက္ခသုံးလကလိုက်နေတယ်မှန်ပါဒီပြည့်တယ်မင်းတို့သူ့ဘောကငါကမခင်နဲ့ပယ်ထားလို့ငါဟောတယ်ရိပ်နေလားသူ့ကိုခင်တယ်ဆန္ဒရကနဲ့နေမယ်ဆိုရင် तू ကမဖောက်ပြန်မယ်တရားလားဖောက်ပြန်ပြည့်စည်မယ်တရားလားဝိပရိနာမလက္ခဏာဒုက္ခသစ္စာဟုတ်သူကဖောက်ပြန်တယ်ရှိမဲ့တရားဖြစ်နေဖောက်ပြန်တဲ့အခါကျတော့ဓမ္မတွေကဒီလိုဖြစ်နေမှာမဖြစ်ဘူးဆိုပြီးရင်သူကြံခုံတွေကလာတော့မှာမှန်ပါမလာဘူးလားလာတဲ့အခါကျလို့ဖြစ်နေဓမ္မတွေခုနကသင်ထားတဲ့သနာဥပါဒကံသဘောကျဇာတိကရမဏမသောကပရိဒီဝဆိုတဲ့ပရိစ္ဆေသမုပ္ပါဒီဒုက္ခခန္ဓာကလာမလားလာအဲ့ဒီပရိစ္ဆေသမုပ္ပါဒ်နဲ့တန်းကြည့်လိုက်တော့မှာဩဒီခန္ဓာငါးပါးကိုခဲနေလို့ရှိရင်သောကပရိဒီဝဒုက္ခသောမနာကလည်းအကုန်လာတော့မှာကိုဘုရားရှင်ကိုရမေကြီးသနာတော်မူသောကြောင့်ငါးဝါဒခန္ဓာမခင်တဲ့ဝါဒကွာရင်းမိပဲဘုရားကြီးဝါဒခန္ဓာဒါကြောင့်ဒီတရားတော်မှာတွေခွန်ကြီးကလှုပ်ပေးကြည်စမ်းပါခင်ဗျားတို့ခန္ဓာကြီးစိုက်ပြီးကြတာခေါင်းကစားပြီးကြတာခြေပြကြအောင်လျှောက်ပြီးကြည်စမ်းပါသူဘာတွေပြောမလဲလို့သရုပ်ဆာကြည်စမ်းပါဆိုသူကဖောက်ပြန်ပြည့်စည်တာကြီးပြောတယ်မှန်ပါဘာတွေများပြောဖောက်ပြန်ပြည့်စည်တာဟောဒီလိုသိထားတဲ့ပုဂ္ဂိုလ်သူတယောက်ကျတော့ပြည့်မှုပြည့်မှုနဲ့တာရှိပါလားဖောက်ပြန်တဲ့ပြည့်စည်တဲ့တာရှိပါလားသရုပ်ဆာသိပြီးဒီကလာထားတဲ့အခါကျတော့သူပင်ကိုယ်သဘောပင်ကိုယ်တိုင်းဖြစ်သွားတဲ့အခါကျတော့ဩဒါရိုးရလို့ဆိုပြီးတော့ကပိဒီဝဒုက္ခဒေါမနကလာသေးရဲ့မသိခဲတဲ့ပုဂ္ဂိုလ်ကသင်ထားတဲ့ပုဂ္ဂိုလ်ကျတော့ဒီလိုပြောနိုင်မှာမထင်ဘူးတော့ကျွေးမွေးပြည့်စုံပြီးဒီကရလာခဲ့တာဒီလိုတိုက်တွေကလည်းကာမင်းမျိုးနဲ့သူ့ကိုပူဇော်ပတ်သလာခဲ့တာဒီလိုများဖြစ်နေမှာမရှင်းဘူးဆိုပြီးဒီကရခင်ဗျားတို့တခါလေသောကပရိဒီဝဒုက္ခဒေါမနကလည်းအကုန်ပုံပြီးဒီကရမလာဘူးလားပေါ်လာမှာပေါ်ပါဒါနဲ့ခန္ဓာငါးပါးကိုခင်ခြင်းကြောင့်အပြစ်ဟာပေါ်ကြတာပေါ်ပါဘာတွေဖြစ်တတ်တယ်သောကပရိဒီဝဒုက္ခဒေါမနကလာတယ်ဒါသောကပရိဒီဝဒုက္ခဒေါမနကလာတာပြီခင်တဲ့ပုဂ္ဂိုလ်လာရလားမခင်တဲ့ပုဂ္ဂိုလ်လာရလားခင်တဲ့ပုဂ္ဂိုလ်လာခြင်းကြောင့်အဲ့ဒီပြစ်တဲ့မှာဆိုလို့မင်းတို့
သစ္စာဘုံကကြရတော့သေးသေးချာချာပြောကြပါဘိမဒရာမင်းကြီးတို့ဒါရခဘုံနာတို့စိတ်ကြည့်ကြရတော့ဆိုပညာရှိဘုံမှာသိများတယ်ဒီတိုင်းပြောပါရှင်သာရိပုတ္တရာမှားချာမှန်ပါဘုရားဓမ္မတွေကရဲနေလားရှင်သာရိပုတ္တရာတို့သူတို့ဖြစ်စဉ်ပြောနေတာမဟုတ်ပါဘူးသူတို့ဖြစ်စဉ်ကသက်သေးတာဒါရတာသမီးတို့မခင်နဲ့ဟောနေတာမှန်ပါရှင်းမလားရှင်းပါသူတို့ဖြစ်စဉ်ပြောတာလားမအောင်ရှင်းမင်းတို့မခင်နဲ့ပြောတာမင်းတို့မကျန်နဲ့လို့ပြောတာသူတို့ဖြစ်ခြင်းကိုသူတို့စက်တွေသိမ့်ပြီးသူတို့နဲ့ဘာမှမဆိုင်တော့ဘူးအကိုကလုံတော့အောင်လို့သာဇဝရတုတ်ကိုထုတ်ပြောနေတာရေးမိလားခိုင်းတာဖြင့်ခန္ဓာငါးပါးကိုယ်ခန္ဓာငါးပါးခင်လဲရင်းနှီးမြေလူလားမှန်ပါဘူးသူများခန္ဓာငါးပါးခင်လဲရင်းနှီးမြေလူတာလည်းမယ်ဆိုတာမသိကြဘူးလားအဲ့ဒါကြောင့်ခန္ဓာငါးပါးကလည်းသူ့ဘောတော့သူဆွတ်မှာဆွတ်ပါဇာတိကရမရဏတွေစားဘဝဘဖြစ်သောကြောင့်ခန္ဓာကိုယ်ဇာတိကရမရဏတွေစားဘဝဘရောက်ရစားမှာခန္ဓာသာဖြစ်လို့ရှင်ဇာတိကရမရဏလက်တွဲမှာပဲကောင်းစင်အာယုံမရှိမှန်ပါဘယ်ပြန်ပါရှိသေးအဲ့ဒါသူတို့စားသွားတဲ့ခါကျတော့ဇာတိကဆရာဟောဆရာကဆွဲဆရာကထောင်းသူမရဏကတက်လိုက်တဲ့ခါကျတော့ဩဒီလိုဖြစ်နေမှာမဟုတ်ဘူးဖြစ်မှဖြစ်ရလေချင်းအမှန်လည်းဖြစ်မှဖြစ်ရလေချင်းလောက်မနေနဲ့ဒကာရမတို့နဂုတ်ကောကောဟောက်ပါဘုရားတပည့်ကြနဂုတ်ကောကောဟောက်ပါဘုရားခန္ဓာပါလို့ဆိုနေတဲ့ဥစ္စာဘယ်တရားဓမ္မလဲကောဟာလို့ဆိုသလားခန္ဓာဆိုတာဇာတိကရမရဏတွေဇာဘဝဘဖြစ်တာကိုဘာခေါ်ကြလဲနဂုတ်ကောဟာလို့ဆိုသလားခန္ဓာလို့ဆိုခန္ဓာဘုရားခင်ဗျားတို့ခန္ဓာကိုကောဟာလို့တဲ့အတွက်ခင်ဗျားတို့ကငါ့ဘုဖြစ်သွားတာဘာလဲရိမ့်မိဆက်လို့ဖြစ်တော့ငါ့ဘုဖြစ်သွားတယ်ဆိုတော့ရိမ့်မိလားဒါရပြန်ဒါကြီးရဲ့ရှိရင်တော့တရားဓမ္မတွေနောက်တစ်ပုဒ်ဆက်ကြံသေးတယ်နော်ကဲကွာအဲ့မင်းတို့ကိုပေးလိုက်မယ်လေဒီခန္ဓာငါးပါးကိုခုခင်တော့သောတာပတိတို့ကဒုက္ခဒေါမနကနောက်ခန္ဓာတွေလာလိုက်မယ်ဆိုတာပြိဿသမုပ္ပါတိုင်းမင်းတို့ငါသင်ပေးပြီဒီတိုင်းဖြေပါအကယ်၍မခင်တဲ့ဘယ်လိုအကျိုးခံစားရမလဲမေးမှာပဲကွာမှန်ပါကျွန်တော်အပြစ်တင်ခဲ့တယ်မှန်ပါအခုတော့ဗါလဲမခင်ခဲ့တော့ဘယ်လိုကျိုးခံစားဝင်ရမလို့ဆိုတော့ဒကာဓမ္မတွေဒီကရဏငါးပါးမခင်မင်းနဲ့ခင်ဗျားတို့ဥပဒနာညာနဲ့တော့ရှုလိုက်အလဲလန်းလိုက်နော်မှန်ပါလောက်လိုက်တဲ့ခါကျတော့ဒီကရဏငါးပါးကြီးကဖောက်ပြန်ပစ္စည်းဒီကရဝေဒနာရှုလိုက်တဲ့ပုဂ္ဂိုလ်ကဝေဒနာကြီးစိုက်ရှုခြင်းနဲ့ရှုတာပေါ့စိတ်ကြီးစိုက်ရှုခြင်းသတိခံလေးပါးတဲ့ကတပါးပါဆရာဘုန်းကြီးကုံပေးထားတာပဲရှုရမယ်ကျိုးလေတဲ့ခါကျတော့ရှင်တို့ကငကောဖောက်ပြန်ပြစီနေရလားသေမောဖောက်ပြန်ပြစီရလားငကောအင်းဒါရင်နဲ့ခါကျတော့ရှင်ချင်းဖောက်ပြန်ပြစီရမြင်ရတာဘုရားညာကရချက်လိုက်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 မြင်ပါညာရအင်းဒီလိုမြင်လာတဲ့ခါကျတော့ရှင်ဒီခန္ဓာ၅ပါးကြီးဟောသူတော်အကြောင်းတိုက်ဆိုင်လို့ဖြစ်ပြီးကြလားအကြောင်းချုပ်လို့ရွေးချုပ်တာတွေကိုသေချာသိသွားတဲ့ခါကျတော့ဒီခန္ဓာ၅ပါးကြီးမှလည်းသံဃာဘုရားအရိမမနိဗ္ဗာန်တည်းဆိုတော့ဘလဝဥပဒနာတွေမလာဘူးမလားဒါကြတော့မုန်းတာပါပဲမုန်းမယ်ဘူးလားမုန်းပြီးဒီခါလာနာဒီခန္ဓာကြီးဒီကားပဲဆိုလို့ဖြင့်ညတံပဲမျက်နှာရှိတဲ့ခန္ဓာကြီးသို့ပြီးဒီခါလာရှုပြီးဖြစ်ဒုက္ခဖြစ်ဒုက္ခကိုချက်ရှုပါသဘောကျဖြစ်ဒုက္ခဖြစ်ဒုက္ခကိုချက်ရှုပါဒုက္ခမောဥပ္ပဇ္ဇမာနဥပ္ပဇ္ဇဒုက္ခနိယုဇ္ဇမာနနိယုဇ္ဇတိဆိုတဲ့အတိုင်းဝါဟိတော့လာတဲ့ဒုက္ခဖြစ်ဒုက္ခပြတ်တာမှတော့ခန္ဓာကိုယ်ရဲ့ဘာရှိသေးလဲရှိပါဘူးအဲဖြစ်ပြာဖြစ်တာလည်းဒုက္ခလို့မှတ်လိုက်ရတဲ့ဟုတ်ပါအဲ့ဒီကတော့ဖားလိုက်လို့တကယ်ညာနဲ့မှအနုဘောဓညာဖြစ်လာပြီဆိုလို့ရှိရင်ပฏิဝေဒညာလိုက်ဖို့ရအကျဉ်းခဏလေးလိုက်ရအနုဘောဓညာဆိုတော့ဆရာပြောတဲ့ဒီကိုအစဉ်လျှောက်ပြီးညာနဲ့ရှိရတဲ့အခါခန္ဓာနဲ့မြန်လာတာအနုဘောဓညာသဘောကျပฏิဝေဒညာဆိုတော့ဆရာပြောတာနဲ့ကိုယ်မြင်နဲ့ကိုက်သွားလို့ရှိရင်ပฏิဝေဒညာဖြစ်ပါရှင်းမလားအဲ့ပฏิဝေဒညာဖြစ်ရင်တခါတော့မိုက်ဆိုင်ပြီးခန္ဓာပြတ်သဘောကျခန္ဓာပြောက်သွားတဲ့ခါကျတော့ဒကာဓမ္မတွေနိဗ္ဗာန်မျိုးဟုတ်ဘူးခန္ဓာဆုံးမှာဒုက္ခကအန္တံကရိတ္တိဒုက္ခကဒုက္ခအန္တံဆုံးမှာကရိတ္တိတစ္ဆိကရိတ္တိမျက်မှောက်ပြုလိုက်လတ္တသုဘေကလာတဲ့ဘုရားသခင်ကိုရမကြီးကြီးသေသေးချာချာဟောထားပါလေမဟုတ်ဘူးလားဟောဒါကြောင့်ဒကာဓမ္မတွေဒီလိုအလိုလားကနေပြီးဉာဏ်သုံးချက်နဲ့တက်ပြီးသွားကြမယ်ဆိုရင်နိဗ္ဗာန်မြင်ရမြင်ရဘူးလားမြင်ရပါဘူးဒုက္ခကြောင့်မြင်ရသဘောပိုက်ပါအဲ့ဒါကဒီညာကန်းကသွားမယ်လို့ကဒီကနေ့မှသွားလို့ဖြစ်ပါအင်းအသေးမရောက်ခင်လေးကြည်ကြရသွားလိုက်တဲ့ခါကျတော့မတရားမြင်တဲ့ခါကျတော့အကဲအခုသင်မဲ့ဝေဒနာရောက်လာဘူးဒီကွာစူတော်ပြေထားတာကြီးကြောင့်ဟိုပြုံးပြီးသေးလိုက်ဒ
ီတစ်ခါသာကွာမင်းတို့ဆုံးတော့လက်တွန်ကောင်းစင်အမှာပေါ့နောက်မတော့ပါဘူးဆိုတော့မာမာနဲ့သိနေသဘောကျရှင်းမလားအဲ့ဒါခန္ဓာမခင်ကြီးကျေးဇူးကပြုံးတယ်ဘက်ကိုသွားတယ်မာမာခန္ဓာမခင်ကြီးတတိယပြုံးတယ်